အဲ့တော့တဘာဝတရားတွေမှားတယ်အခုခန္ဓာကိုယ်ရှင်ရေးကိုအလုတ်လုပ်ရတယ်တဲ့ဟုတ်ကလားအဲ့ဒါဟာယူပက်ခန္ဓာဣရှင်ရေးနော်အဲ့ဒီလိုပဲအဲ့ဒီကိုယ်ခန္ဓာရှိသလိုပါရှိရောပါရှိသေးရောစိတ်ရှိတယ်စိတ်ကိုပါခေါ်ရောနံခန္ဓာစိတ်ဆိုတဲ့စိတ်ဘယ်လိုခေါ်လဲနံခန္ဓာအဲ့ဒီစိတ်ကလည်းပဲပါလုံနေရရှင်ရေးလုံနေရဟုတ်ကလားစိတ်ကလည်းမလုံနေရတော့ရှင်ရေးလုံနေရတယ်အဲ့ဒီနံခန္ဓာကလည်းမလုံတော့ရှင်ရေးလုံနေရတယ်အဲ့ဒီမှာနံခန္ဓာကရှင်ရေးလုံနေရတော့ရုပ်ခန္ဓာကအသက်ရှင်လို့ရှင်နေဆိုတဲ့အကြောင်းတော့သိပြီဒါထင်ရှားတယ်ဒီလေလေးဝင်နေထွက်နေတုန်းကရှင်နေတာအဲ့ဒီဝင်မှုခက်မှုလေးယက်တန်နဲ့တပြိုင်နဲ့ပြိမ့်မယ်။ပေတာနဲ့တပြိုင်နဲ့ဘဝကဆုံးမယ်။ဘဝပြတ်။ဟုတ်ကလား။အေးအဲ့ဒီမှာသေချာချာစဉ်းစားစိတ်ဆိုသောစိတ်စိတ်ဆိုသောစိတ်မှာတဲ့ဘာရှိတော့ပါရှိတယ်စိတ်မှာပါရှိတယ်သိစွမ်းအားဟုတ်ကဲ့အဲ့ဒီသိစွမ်းအားဆိုတာဘယ်သူရဲ့စွမ်းအားတုံးစိတ်ရဲ့စွမ်းအားဟုတ်ကဲ့ရုပ်စွမ်းအားနဲ့မတူဘူးသိတယ်ဆိုတာဟာဘာရဲ့စွမ်းအားတုံးစိတ်စွမ်းအားဟုတ်ပြီနော်အဲ့ဒီစိတ်စွမ်းအားလေးကိုသေချာကြည့်ဟုတ်ကဲ့လားအခုပြောနေတဲ့အပန်းလေးကိုရှားတယ်ရှားလို့ပါလုံနော်သိနေတာဟုတ်ကဲ့လားပြောနေတဲ့အတန်လေးကိုပါလုံတာတော့ရှားတယ်ရှားလို့ပါဖြစ်နေတာသိနေတာဟုတ်ကဲ့လားအဲ့တော့အဲ့ဒီသိစွမ်းအားလေးကအခုပါတယ်နော်ကြားသိဟုတ်ကဲ့လားကြားတာကိုမလုပ်နိုင်တော့သိနေတာဟုတ်ကဲ့လားအဲ့ဒီကြားတာကိုသိနေတာဘာစွမ်းအားတော့စိတ်စွမ်းအားအဲ့ဒီသိတဲ့စွမ်းအားလေးဘယ်အချိန်မှရှိနေတာတော့ရှင်တုံးလေးပဲကြားတာရှင်တုံးလေးပဲကြားတာကိုသိနေတာဟုတ်ကဲ့လားရှင်တာလေးရတာနဲ့ပြိုင်နေသိတော့ဟုတ်ကဲ့လားအေးအဲ့တော့ရှားဒါကိုသိအောင်လုပ်နေတယ်ဆိုတော့စွမ်းအားရှိတယ်ဟုတ်ကဲ့လားအေးအဲ့ဒီစွမ်းအားလေးကကြားသိစိတ်လေးဖြစ်အောင်လုပ်ပေးတဲ့စွမ်းအားဟုတ်ကဲ့လားအေးအဲ့ဒီဟာကိုသေသေချာချာနားလည်အောင်လို့အခုရေးပြတဲ့စာတွေမမြင်ဘူးလားမြင်တော့မြင်သိစိတ်မဖြစ်ဘူးလားအဲမြင်သိစိတ်လည်းဖြစ်တယ်ကြားသိစိတ်လည်းဖြစ်တယ်ဟုတ်ကဲ့လားအဲအဲ့ဒါဟာဘာစွမ်းအားတွေတုံးစိတ်စွမ်းအားတွေအဲ့ဒီမှာအဲ့ဒီမှာခန္ဓာကိုယ်ကရုပ်ခန္ဓာသည်ရှင်ရေးအလုတ်လုတ်သလိုနံခန္ဓာကလည်းဘာလုပ်နေရရှင်ရေးအလုတ်လုတ်နေဘာတွေလုတ်တော့ရှားသီးစိတ်မြင်သီးစိတ်ပြောပါတော့အနံသီးစိတ်အရသာသီးစိတ်အတွေ့အထိသီးစိတ်မပေါ့လားအဲ့ဒါတွေဘာလုပ်နေရရှင်လို့အလုတ်လုတ်နေတာဟုတ်တယ်မဟုတ်လားအဲအဲ့ဒီအကြောင်းအရာအဲ့ဒီအကြောင်းအရာသေသေချာချာ
现在အဲ့တော့အခုသေးသေးချာချာစဉ်းစားရမယ်အချက်ရှင်းတာအမှန်ပဲဟုတ်ကဲ့လားရှင်းအောင်မလုပ်နေရတော့အသက်ရှူနေရတယ်ရှင်းနေတဲ့အတွက်မလုပ်တာတော့မြင်တာကိုသိတယ်ကြားတာကိုသိတယ်အနံ့သိတယ်ရတာသိတယ်အတွေ့သိတယ်ဟုတ်ပြီမလားအဲ့ဒီမှာတဲ့စိတ်ဖက်ကသိမှုကိစ္စရုပ်ဖက်ကပါတယ်ရှင်းမှုကိစ္စလောက်နေရတာအဲ့ဒီမှာသေးသေးချာချာစဉ်းစားရမယ်အချက်ကဘာတွေတုန်းဟောဒီခန္ဓာကိုယ်ရှင်ရေးလုပ်နေတော့အခုအပက်ရှူတာသေချာစဉ်းစားဟုတ်ကဲ့အသက်ရှူတာခန္ဓာကိုယ်ကရှင်အောင်လုပ်နေတာမဟုတ်လားခန္ဓာကိုယ်ကရှင်အောင်လုပ်နေတယ်ဆိုတော့ကိစ္စဟာဘယ်အချိန်ကစားခဲ့တာတော့အမိဝန်တိုက်ကကျုပ်ကလေးကဝင်လေထွက်လေဝင်သက်ထွက်သက်အလုပ်ကိုလုပ်ခဲ့တာဟုတ်ကဲ့လားအဲ့ဒီဝင်လေထွက်လေလုပ်တဲ့အလုပ်အကြောင်းကိုစဉ်းစားဘယ်လိုလုပ်နေရတာနေမှလည်းလှုပ်ရတယ်ညမှလည်းလှုပ်ရတယ်စကားပြောနေလည်းလှုပ်ရတယ်စာရေးနေလှုပ်ရတယ်ထမင်းချက်နေလည်းလှုပ်ရတယ်ဘယ်ခါရက်တော့စင်ဆက်မပြမယမနာလှုပ်နေတာအဲ့ဒီသဘာဝကိုနားလည်အောင်စဉ်းစားအဲ့ဒီဝင်လေထွက်လေလေဝင်နေထွက်နေတာအမှန်ပဲအိပ်ပြောနေလဲပဲဝင်နေထွက်နေတာအမှန်ပဲအေးနိုးနေလဲဝင်နေထွက်နေအမှန်ပဲအဲ့ဒီမှာသေသေးချာချာသိဖို့အချက်ကအဲ့ဒီလေလေမှန်မှန်ဝင်နေထွက်နေအောင်ငါလုံနိုင်သလားတဘာဝခန္ဓာကသူ့ဟာသူလုံနေတာမဟုတ်လားအေးအဲ့ဒီနှစ်ခုပါလို့ရမှာတော့ကွယ်ကွယ်ပြပြသိရမယ်ရှင်အောင်ဝင်လေထွက်လေလေကိုလှုပ်ပေးနေတာငါမလှုပ်နိုင်ဘယ်သူလှုပ်နေတာတော့တဘာဝအလုပ်လှုပ်နေတာဘယ်သူလှုပ်နေတာတော့ယူပက်ခန္ဓာလှုပ်နေတာဟုတ်ကဲ့လားအဲ့တော့အဲ့ဒီမှာကွယ်ရမယ့်အချက်ကဘာလို့တုန်းဝင်လေထွက်လေလေအမြဲတမ်းဝင်နေထွက်နေအောင်ငါမလှုပ်နိုင်ဘယ်သူလှုပ်နေတာတော့တဘာဝလှုပ်နေတာဟုတ်ပလားเออไอ้ไอ้เฉ็ดกูเตเตชาๆตีบิหอกล่ะไอ้တော့ขณะกูก็ชินเยลุกได้อายุสึกก็เลยบาลุกได้รู้ชินเยอลุกไอ้นี่มาไอ้นี่มาสิ้นตายะเมอเฉ็ดก็สึกมาชื่อนี่ได้ติสวนอาสึกมาบาชื่อล่ะรู้အဲ့ဒီတိစွမ်းအားရဲ့အဓိပ္ပာယ်ကိုတဲ့နားလည်အောင်ငါကြိုးစားရမယ်တဲ့ဟုတ်ကလားစိတ်ဟာတိအားလည်းရှိတယ်ပြီးတော့ပါရှိတယ်ဦးတင်လားမှတ်သားနိုင်တဲ့မှတ်အားလည်းရှိတယ်ပြီးတော့ပါရှိတယ်ခံစားနိုင်တဲ့ခံစားအားလည်းရှိတယ်ဟုတ်ကလားအဲ့ဒီအားဒီနော်အလုံးပေါင်းပြီးခေါ်လိုက်တဲ့ဟာကိုစိတ်ကျွမ်းအားဟုတ်ကဲ့လားတီအားမှအားခံစားအားဟုတ်ကဲ့လားပြီးတော့စိတ်စောတိုက်တွန်းအားအဲ့ဒီအားလေးမျိုးပေါင်းပြီးတော့ဘာခေါ်တာလဲစိတ်လို့ခေါ်လိုက်တာအဲ့တော့အဲ့ဒီစိတ်ဆိုတော့စိတ်ဘာအားနဲ့အလုံးလွယ်ရုံအေးတီစွမ်းအားနော်အဲ့ဒီတိတ်ဆိုတော့စိတ်ရဲ့တိစွမ်းအားနောက်တစ်ခါရုပ်ကဝင်လေထွက်လေလေလုံနေရတယ်ဗါတယ်နော်အလုတ်အဲ့ဒီအလုတ်ကလည်းဘာရှိမှာတော့တည်ရတာစွမ်းအားရှိမှာဟုတ်ကဲ့လားအဲ့တော့ခန္ဓာကိုယ်ရဲ့ရှင်ရေးအလုတ်ကိုလုံနေရတယ်ကစွမ်းအား
တိအောင်လုပ်နေရတဲ့စွမ်းအားကစိတ်အားအဲ့ဒီအားနှမျိုးအလုပ်လုပ်နေတာအမှန်ပဲဟုတ်ကလားအဲ့ဒါကိုဘာလုပ်ရမှာတော့ပိုင်ပိုင်ခြားခြားစဉ်းစားနိုင်ဖို့ဒီပညာကိုသင်တာသူစိတ်ကဘာလုပ်လို့တိအားဟုတ်ကလားမြင်တိအားကြားတိအားအနံ့တိအားအရသာတိအားအတွေ့တိအားအဲ့ဒီအားတွေနဲ့နံခန္ဓာကငလုံးလုံးနေတာအဲ့ဒီမှာတည်တည်ချာချာစဉ်းစားဟောဒီစွမ်းအားတွေနော်ရုပ်ခန္ဓာကလည်းဘာလုပ်တာတုန်းချင်းအောင်လုပ်နေတဲ့စွမ်းအားချင်းအောင်လုပ်နေတာဘာလုပ်လို့နော်အသက်ရှူနေတာတစ်ခုတည်းကိုသာပြောလို့ဟုတ်ကလားကိုယ်ရင်ပါကလေးကိုကိုဖိထားလက်နဲ့ဖိထားအတွင်းထဲကနှလုံးကခုံနေတဲ့ဒိတ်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 ဆိုတာမကြောက်လားကြားတယ်အဲ့ဒါဘာလုပ်နေတာနှလုံးလေးကဖြင်းရေးကိစ္စကိုဆောင်ရွက်နေတာအမှန်ပဲဟုတ်ကလားအဲ့ဒီလိုနှလုံးလေးမှန်မှန်ခုံအောင်ခန္ဓာကိုယ်ကဘာလုပ်တာတော့အလုံးလုံးနေရတာဟုတ်ကလားခန္ဓာကိုယ်ကရှင်ရေးနော်ယူပက်ခန္ဓာရှင်ရေးပြီးတော့ပါတယ်တော့နာမခန္ဓာရှင်ရေရှင်ရေကဘယ်နှခုလုံးဘာနဲ့ဘာနဲ့လို့ယူပဲခန္ဓာရှင်ရေပြီးတော့ဘာလဲလို့နာမခန္ဓာရှင်ရေရှင်ရေနှခုအလုံးလုံးနေရတာအဲ့ဒီအကြောင်းကိုပိုင်ပိုင်ခြားခြားစဉ်းစားပြီးတော့နောက်ထပ်တဆင့်ထက်ပြီးတော့ပြောရမယ်အချက်ရှိတယ်ဟုတ်ကလားယူပဲခန္ဓာရှင်အောင်လုပ်ပေးနေတဲ့တဘာဝစွမ်းအားနာမခန္ဓာရှင်အောင်လုပ်ပေးနေတဲ့တဘာဝစွမ်းအားအဲ့ဒီတဘာဝစွမ်းအားအဲ့ဒါကိုဒီဒေသနာကမှသာပြောပြတာပါတယ်အဲကံစွမ်းအားဟုတ်ကလားအဲ့ဒီကံစွမ်းအားဟာဘာနဲ့ဘာရှင်ရေးကိုလုပ်ပေးနေတာရူပက်ခန္ဓာဆိုရဲရုပ်ခန္ဓာရှင်ရေးကိုလည်းပဲကံစွမ်းအားကထောက်ပံ့နေတယ်နာမက်ခန္ဓာခေါ်တဲ့စိတ်စွမ်းအားတွေရှင်ရေးအလုပ်လုပ်ဖို့အတွက်လည်းဘယ်သူကထောက်ပံ့နေတာကံစွမ်းအားအရေးကြီးတော့အဲ့ဒီစကားပါတယ်လို့ကံဟုတ်ကလားအေးအဲ့ဒီကံစွမ်းအားရှိနေသေးလို့ဘာလုပ်တာတော့ရှင်းတာကံစွမ်းအားရှိနေသေးလို့ရှင်းတာကံစွမ်းအားရက်တာနဲ့တပြိုင်နက်တင်မဲဟုတ်ကလားအဲ့ဒီအချက်ကိုသေးသေးချာချာနားလည်အောင်စဉ်းစားနော်အဲ့တော့အဲ့ဒီကံစွမ်းအားဆိုရဲကံစွမ်းအားအကြောင်းကိုတော့ဒီဒေသနာကမှသင်ပေးနိုင်တာအခြားအခြားပညာရပ်တွေကမပြောနိုင်ဘူးဟုတ်ကဲ့အဲ့တော့ဒီအကြောင်းအရာတွေသူ့အပိုင်းနဲ့သူ့ကန္ဓာကံရဲ့အကြောင်းကိုလည်းသိအောင်ရုပ်ခန္ဓာအကြောင်းလည်းသိအောင်နာမ်ခန္ဓာအကြောင်းလည်းသိအောင်ပညာရအဖြစ်နဲ့သင်ယူရမယ်အဲ့ဓာရီစုပေါင်းခြုံငုံပြီးတော့သိမှကံရဲ့အတိတ်ပဲကိုသိမှစိတ်ရဲ့အတိတ်ပဲကိုသိမှရုပ်ရဲ့အတိတ်ပဲကိုသိမှရှင်မှုကိစ္စကိုသိတာရှင်မှုကိစ္စအကြောင်းကိုသိမှဘာအကြောင်းသိတာလဲဘဝအကြောင်းကိုသိတော့ဟုတ်ကဲ့လားအဲ့တော့အရေးကြီးတဲ့အကြောင်းအရာကမိမိမှာရှိနေတဲ့မိမိဘဝအကြောင်းကိုသိဖို့အခုအခြေခံပါတယ်နော်ရုပ်ဤစွမ်းအားဟုတ်ကဲ့လားပါတယ်နော်စိတ်ဤစွမ်းအားပြီးတော့ပါတယ်နော်ကံဤစွမ်းအားစွမ်းအားတွေအလုံးလုံးနေလို့ရှင်တော်ရှင်လို့ပါရှိနေတော့ဘဝရှိနေတာဘဝအတိတ်ပဲကိုသိဖို့နားလည်ဖို့ဆိုတာဒီလိုအခြေခံကြကြအ
ချက်အလက်ပြည့်ပြည့်စုံစုံလိလာထားမှဘဝအတိတ်တွေကိုပြည့်ပြည့်စုံစုံသိမှာဟုတ်ကဲ့လားအဲ့တော့ဒီဒေသနာမယပညာခေါ်တဲ့ဗုဒ္ဓဒေသနာဆိုတာကိုအခုသင်နေတော့အခြေခံအချက်ဘာတွေသိဖို့လို့ရုပ်စွမ်းအားအကြောင်းပြီးရပါတယ်လို့စိတ်စွမ်းအားအကြောင်းပြီးရပါတယ်လို့ကံစွမ်းအားအကြောင်းဟုတ်ပါလားအဲ့ဒီအကြောင်းအရာတွေကိုတဲ့လူရလူရအပိုင်းကန္တသိနိုင်သမျှလေးကိုသင်ပေးမယ်ဟုတ်ကဲ့လားအဲ့တော့ဒီပညာရဟာအချာအချာပညာရက်များနဲ့မတူ क्वे ပြရတယ်ဆိုတာကိုသဘောပေါက်ဟုတ်ကဲ့လားအဲ့ဒီမှာတည်တည်ချာချာသိရမယ်အချက်ရှိတယ်အချာအချာပညာရက်များနှင့်ဟောဒီဘုရားရှင်သင်ကြားပေးတဲ့ပညာကွာခြားတဲ့အချက်ဟုတ်ကဲ့လားအချာအချာဒေသနာတွေဘာသာတရားတွေတဲ့နဲ့အခါမှာသူ့ဘာသာနဲ့သူ့အပိုင်းခြားသူတို့သင်ပေးတယ်လူဆိုသောလူတကိုးတော်ရှင်ဖန်ဆင်းလို့လူဖြစ်လာတာဒီလိုသင်ပေးတယ်ဟုတ်ကဲ့လားသင်ပေးတော့ဗာပြောတော့သင်ပေးထားတဲ့ဟာကိုယုံကြည်ပါလက်ခံပါဟုတ်ကဲ့လားအဲ့တော့ဗာနဲ့လက်ခံရတာတို့ယုံကြည်မှုနဲ့လက်ခံရတာအတွေးအခေါ်ပညာနဲ့မတွေးနဲ့ဟုတ်ကဲ့လားအဲ့ဒီလိုတွေးလို့မရဘူးလို့ဘာလုပ်ထားတာတို့မဲတင်ပေးထားတာအဲ့တော့အဲ့ဒီမှာဘာဖြစ်တို့လူတို့ရဲ့စွမ်းအားဖြစ်တော့အတွေးအခေါ်ပညာကိုအဲ့ဒီကိစ္စမှာမတုံးရဘူးဟုတ်ကဲ့ဒီဒေသနာဘုရားရှင်သင်ကြားပေးတဲ့ဒေသနာကဘာတယ်လို့ယုံပါလို့မပြောဘာလို့တာလို့ပညာကိုသင်အဟုတ်တကယ်ပညာတက်ပြီးတော့မှစနစ်တကျတွေးစနစ်တကျတွေးပြီးမှမိမိကိုယ်တိုင်အတိတ်ပဲပေါက်မှလက်ခံဟုတ်ကဲ့လားဘယ်ကြမှာလက်ခံရမှာတော့မိမိကိုယ်တိုင်အတိတ်ပဲပေါက်မှလက်ခံသို့သောအတိတ်ပဲပေါက်ဖို့အတွက်ဘာလို့တွေးတော်ဖို့လိုတယ်တွေးတော်ဖို့မှန်ကန်ဖို့ကြတော့ဘာလို့ဘဟုတုတ္တမှန်ကန်မှတိကျပြတ်သားသောဘဟုတုတ္တများရမအတွေးရလဲဘာဖြစ်တို့မှန်မှဟုတ်ကဲ့လားအေးအဲ့ဒါဟာဘာရဲ့ထူးခြားချက်တုံးဘုရားရှင်ဤဒေသနာမယပညာဤထူကြချက်ဟုတ်ကဲ့လားအဲ့ဒါဟာဘာနဲ့တည်ဆောက်တာလဲပညာနဲ့တည်ဆောက်တာယုံကြည်မှုနဲ့တည်ဆောက်တာမဟုတ်ဘူးအဲ့တော့ဒီအကြောင်းအရာတွေကိုသိသိချာချာမိမိရဲ့ကိုယ်ပိုင်ဉာဏ်နဲ့စဉ်းစားနိုင်စဉ်းညင်နိုင်အောင်အခြေခံအချက်တွေကိုသင်ရမယ်အခြေခံတစ်ချက်တွေကိုဘာလို့ရမှာလဲတခုနဲ့တခုဆက်ဆက်တတ်အောင်ဆက်ဆက်တဲ့ဤပညာကိုသင်ရမယ်ပြီးတော့မှဘာလို့မလို့အဲ့ဓာတွေအားလုံးကိုခြုံငုံပြီးတော့သုံးသပ်ရမယ်ခြုံငုံသုံးသပ်ပြီးတော့မှအတိတ်ပဲပေါ်မှမိမိကိုယ်တိုင်လက်ခံဟုတ်ကဲ့လားအဲ့ဓာဟာအခုသင်နေတဲ့ဒေသနာရဲ့အတိတ်ပဲဟုတ်ကဲ့လားအဲ့တော့ဗုဒ္ဓဒေသနာကိုသင်ကြားတယ်ဆိုတဲ့အခါမှာအခုသင်ကြားဘုံသင်ကြားနည်းကိုတည်တည်ချာချာစဉ်းစားပါတယ်လို့စနစ်ပါတယ်စနစ်ဤအတိတ်ပဲကိုနားလည်အောင်အချက်ကြကြတဘာဝများကိုခွဲစိတ်ပြီးတော့ဖော်ပြမယ်ဖော်ပြထားတဲ့အကြောင်းအရာတွေဟာမိမိတို့ကိုယ်တိုင်နားလေနှိုင်းလက်ခံနှိုင်းတော့အကြောင်းအရာများကိုအခြေခံပြီးမှတက်လှမ်းမယ်တစ်ဆင့်ပြီးတစ်ဆင့်တက်လှမ်းရတဲ့ဆိုတဲ့ကိစ္စဟာအခြေခံအကြဆုံးအချက်ကစပြီးတော့သဘောပေါက်ရမယ်နားလေရမယ်ဟုတ်ကဲ့လားအခုမိမိကိုယ်တိုင်း
ယုတ်ခန္ဓာနဲ့ပတ်သက်လို့အသက်ရှူနေရတာအမှန်ပဲဆိုတာကိုလက်ခံတယ်အသက်ရှူုံရှူနည်းကိုစဉ်းစားရင်အမိဝန်းတိုက်ကကျွတ်တဲ့အချိန်ကစ၍ပစ္စုပ္ပန်အထိမယမနာနေရောညပါစက္ကံမချအသက်ရှူနေရတာအမှန်ပဲအသက်ရှူနေလို့ရှင်နေတာထို့အတူပဲဒီယုတ်ခန္ဓာရှင်နေတာနဲ့တွဲပြီးတော့ဘာလုပ်တာရောစိတ်ကလေးကလှုပ်လှုပ်နေတယ်ဘာလှုပ်နေတာရောကြားတာကိုသိအောင်လှုပ်တယ်မြင်တာကိုသိအောင်လှုပ်တယ်အနံ့ကိုသိအောင်လှုပ်တယ်အရသာကိုသိအောင်လှုပ်တယ်အတွေ့အထိကိုသိအောင်လှုပ်တယ်အဲ့ဒါဘာစွမ်းအားတော့စိတ်စွမ်းအားအဲ့ဒီစိတ်ဤစွမ်းအားကိုယ်ခန္ဓာဤစွမ်းအားဤအဟုတ်တကယ်အလုတ်လုံနိုင်တာအခြေခံစွမ်းအားကဘာစွမ်းအားတော့ကံစွမ်းအားအဲ့ဒီကံစွမ်းအားဟာမိမိကိုအထောက်အပံ့ပေးနေတယ်အဲ့ဒီပေးနေတဲ့အချက်ကိုသေသေးချာချာသိအောင်ပညာရကြီးတစ်ခုအနေနဲ့သင်ယူရပါတယ်ဟုတ်ကလားအဲ့တော့ကျွန်တော်တို့တို့ရေအခုသင်ယူနေတဲ့ပညာရဟာလွန်ခဲ့သောနှစ်ပေါင်း2500ကျော်ကသမ္မာသမ္ဗုဒ္ဓကသင်ပေးခဲ့ပညာအခုမှပေါ်တာမဟုတ်ဘူးဘယ်တုန်းကလဲရုံသမ္မာသမ္ဗုဒ္ဓမြတ်ပွင့်ပေါ်လာလို့ဒီပညာရတ်တွေကထင်ရှားလာတာအဲ့တော့ဒီနှစ်ပေါင်း2500ကျော်ကသင်ပေးခဲ့တဲ့ပညာပင်ဖြစ်စေကမူဒီကနေ့လူတွေတက်မြောက်နေတဲ့ပညာရအမျိုးမျိုးသိပ္ပံပညာအမျိုးမျိုးထူးထူးခြားခြားလှုပ်ဆောင်ပြတာတွေအမျိုးမျိုးသို့သောအခြေခံအကြဆုံးသောအချက်နှင့်ပတ်သက်လို့တော့ဒီပညာကဲ့သို့စုံစုံစည်းစည်းကြောင်းကျိုးဆက်ဆက်၍သင်ပေးနိုင်တာမရှိဘူးအဲ့ဒါကိုသိမှဟုတ်ကဲ့အဲ့ဒါကိုသိတော့ဗာပြောတော့သိရတာပညာရရဲ့တိမ်မွေးဘုံနဲ့နဲဘုံအတိတ်ပဲရှိဘုံကိုအဟုတ်နာလေမဗာသိရောဒီပညာရကြီးကိုထုတ်ဖော်ပြီးတော့သင်ပေးခဲ့တဲ့ဘုရားရှင်ဤပါတယ်နော်ဉာဏ်ဟုတ်ကဲ့လားဘုရားရှင်ဤဉာဏ်ဘလောက်ထိအောင်ကြီးမားတယ်ဆိုတာကိုပညာဤအတိတ်ပဲသိမှပညာကိုနက်နက်နဲနဲသိမှဘုရားရှင်ဤဉာဏ်တော်ကိုလည်းပဲသိတယ်ဟုတ်ကဲ့အဲ့တော့အဲ့ဒီပညာရက်တွေဟာတဲ့လူဖြစ်လာရင်လူအချက်တဲ့ဟုတ်ကဲ့လူဖြစ်လာတော့ဘာရှိတုံးဘဝရှိဘဝနဲ့ပတ်သက်လို့အဟုတ်အတိတ်ပဲရှိရှိသိဖို့ဒီပညာများကိုသင်ယူရပါတယ်ဟုတ်ကဲ့ပြီးတော့မှဘဝအဆက်ဆက်တန္တရာကမိမိတို့ဒီဘဝကိုရအောင်အထောက်အပံ့ပေးတဲ့ကံစွမ်းအားအကြောင်းမိမိတို့ပစ္စုပ္ပန်ဘဝမှာလုပ်နေတဲ့ကံစွမ်းအားတွေအကြောင်းဒါတွေကိုလည်းပဲသိအောင်သိရမယ်ဟုတ်ကဲ့အဲ့တော့အဲ့ဒီလိုသင်ခြင်းအပြင်ဘာဖြစ်တော့ပညာဉာဏ်နေအဆင့်မြင့်တည်တဲ့မြင့်လာတဲ့ဟုတ်ကလားအဲ့ဒီပညာတွေမြင့်လာတော့ဘာဖြစ်တော့ကိုယ်ပိုင်အရည်အသွေးတွေတက်လာတယ်အဲ့ဒီမြင့်တဲ့အရည်အသွေးတွေဒီထူးခြားတဲ့ပညာရက်တွေပေါ်မှာအခြေခံပြီးတော့မလုပ်ရမှာတော့ဘဝခရီးကိုရှောက်ရမယ်ဘဝခရီးကိုဘာနဲ့ရှောက်ရမှာလဲပညာနဲ့ရှောက်ရမယ်ဘုရားဘာသာများဟာဘဝခရီးကိုရှောက်ရင်ဘာနဲ့ရှောက်ရမှာလဲပညာနဲ့ရှောက်ရမယ်အဲ့ဒီလိုရှောက်နိုင်ဖို့ကျွန်တော်တို့ကြိုးစားတာတဲ့အဲ့တော့ဒီပညာများဟာဘယ်လောက်ထိအောင်မြင့်မြတ်တယ်ဆိုတာဒီကျွန်တော်တို့အမြဲတမ်းဆုတောင်းနေရပါတယ်မဉ္ဇဉ်ဖူဉ္ဇဉ်ရရပါလို့ဤနိဗ္ဗာန်မြဲမှောက်ပြရပါလို့ဤဘာတောင်းတာညံတောင်းတာဗ
ဘာတောင်းနေတာလဲဉာဏ်ပညာကိုတောင်းတနေတာအဲ့ဒီဉာဏ်ပညာဆိုတာတွေကဒီလိုအခြေခံကြကြတင်ထားမှဉာဏ်ပညာတွေကဘာဖြစ်လို့အစဉ်စဉ်မြင့်တက်မှာဟုတ်ကဲ့အဲ့တော့ရည်မှန်းချက်ကပါတယ်လို့ပညာဉာဏ်တွေတဆင့်ပြီးတဆင့်မြင့်တက်ပြီးတော့မဲ့ပညာဖိုးပညာကိုရသည့်တိုင်အောင်ဒီပညာတွေကိုသင်ယူနေတာဟုတ်ပါလားအဲ့တော့သင်တဲ့အခါမှာအခုရနေတာဘ ഹു သုတပညာဘ ഹു သုတတွေကိုအခြေခံပြီးပါလေကွာမှာတော့ကိုယ်ပိုင်ဉာဏ်နဲ့တွေးဟုတ်ကွာလားအဲ့ဒါကိုဘာခေါ်လို့စိန်တာမယပညာစိန်တာမယပညာနဲ့စဉ်းစားဆင်ញင်လို့ကျင့်တတ်ပြီဆိုတော့မှဆက်ပြီးတော့ဘာဝနာမယပညာလက်တွေးလေ့ကျင့်ခံလို့ဒေသနာအဲ့လိုကိုအစဉ်စဉ်ပေးတာပရမဘာလို့ရမှာလို့ဘ ഹു သုတမံကန်နဲ့ဘ ഹു သုတရအောင်သုတမယပညာပြီးတော့ဘာလုပ်တာတော့မိမိကိုယ်ပိုင်ဉာဏ်နဲ့တွေးပါတယ်လို့စိန်တာမယပညာပြီးတော့မှကျေနပ်မှဘာလုပ်တော့ဘာဝနာနဲ့ပွားအဲ့ဒီလိုအစဉ်သုံးသင့်လုံးမှပါတယ်လို့မဲ့ဉဏ်ဖူဉဏ်ဆိုတာကိုရနိုင်မှာဟုတ်ပါလားအဲ့တော့ကျွန်တော်တို့တို့တွေအခုလိုကြိုးကြိုးစားစားပညာများကိုသင်ယူနေတာရည်မှန်းချက်ကပါတယ်လို့မဲ့ဉာဏ်ဖူဉာဏ်ရသည့်တိုင်အောင်တက်လှမ်းနိုင်ဖို့စူးစမ်းသင်ယူကြတာเนาะအဲ့တော့အားလုံးသောဓမ္မမိတ်ဆွေများတရားတရားထက်ထက်တန်တန်နဲ့ဘုရားရှင်ဤအမွေဓမ္မအမွေပညာများကိုရယူနိုင်အောင်သင်ကြားကြတာဖြစ်ပါတယ်အားလုံးသောပုဂ္ဂိုလ်များမိမိတို့ဤရည်မှန်းချက်နှင့်ပြည့်၍မဲ့ဉဏ်ဖူဉဏ်လင်းမြန်ထုတ်ကြောက်ပေါက်ရောက်သောပုဂ္ဂိုလ်ရူးများဖြစ်ကြပါစေ။ဘုရားသာသနာစီရန်တိတ်ထတုဘုရားသာသနာစီရန်တိတ်ထတုဘုရားသာသနာစီရန်တိတ်ထတုသာဓုသာဓုသာဓုကျွန်တော်တို့เนาะအဲ့ဒီလုံနေရတဲ့တဘာဝအလုတ်เนาะအဲ့ဒီတဘာဝအလုတ်ဆိုတာခန္ဓာကိုရတယ်ဆိုရင်ရှင်ရေးအလုတ်ကိုမလုတ်လို့မရဘူးเนาะခန္ဓာရရင်ရှင်ရေးအလုတ်ကိုမလုတ်လို့ကိုမရဘူးရှင်ရေးအလုတ်ဟာအကြီးကျယ်ဆုံးအခက်ခဲဆုံးသိဖို့လည်းခက်တယ်တဲ့နော်အဲ့တော့အဲ့ဒီသိဖို့ခက်တဲ့ဘဝအကြောင်းရှင်မှုအကြောင်းမှာအခုအခြေခံကဝင်လေထွက်လေလေးကအတိတ်ပဲပြောပြတယ်ဘာအတိတ်ပဲပြောပြတာရောရှင်မှုအကြောင်းအတိတ်ပဲကိုဝင်လေထွက်လေကပြောနေတယ်အဲ့ဒီဟာကိုမလုပ်ရမှာလို့တဘောပေါက်အောင်စဉ်းစားဖို့စဉ်းညင်ဖို့အဲ့တော့မိမိရထားတဲ့ဘဝဟာဟောဒီဝင်လေထွက်လေနဲ့တိုက်ရိုက်ဆက်သွဲနေတာနော်အဲ့ဒီဆက်သွဲနေတဲ့တဘောမှာသေသေးချာချာစဉ်းစားပါရီစဉ်းစားရမှာတော့ဟောဒီလေဒီလေဟာဘယ်ကလေတော့ကမ္ဘာလောကကြီးတက